မင်္ဂလာပါရှင်ကျမဝင်းဒီပါ DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးသွားမှာပါစကိုင်းမြို့ဘက်ကနေမုံရွာမြို့ဘက်ကိုမောင်းနှင်လာတဲ့စစ်ကောင်စီရင်အစီး20ကိုဒီနေ့နိုဝင်ဘာလ19ရက်နေ့နေ့လယ်7နာရီကျော်ကမိုင်းနှစ်ကြိမ်ဆွဲတိုက်ခိုက်ခဲ့တယ်လို့မြင်းချန် 0 ပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူကပြောပါတယ်စစ်ကားတွေကိုဗရေဒါမိုင်းတွေအသုံးပြုတိုက်ခိုက်ခဲ့တာဖြစ်တယ်လို့လဲ 0 ပျောက်ကြားတပ်ဖွဲ့ကကိုသက်ကြီးကပြောပါတယ်နက်ခရိုင်နဲ့လေကြီးရွာကြားမှာတကြိမ်မိုင်းဆွဲပြီးထီးဆောင်တဲ့ကံပြားရွာစရက်ကြားမှာနောက်တကြိမ်ထပ်မိုင်းဆွဲခဲ့ကြောင်းဗရေဒါမိုင်းကြီး10လုံးလဲကြိုထောင်ထားပေမဲ့ပြည်သူကားတစီတိုးဝင်လာလို့ဗရေဒါ3လုံးပဲဆွဲလိုက်နိုင်ကြောင်းစစ်ကောင်စီကား9ကားမြောက်ကားမှာကားနောက်ပိုင်းထိပြီး6စီးမြောက်ကားကတော့ခေါင်းပိုင်းထိသွားကအနည်းဆုံးစစ်သား2ဦးသေဆုံးနိုင်ကြောင်း0ပျောက်ကြားတပ်ဖွဲ့ကကိုသက်ကြီးကပြောပါတယ်စစ်ကောင်စီတေဆုံးထိခိုက်တဲ့အခြေအနေကိုတော့ DVV အနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။ပြည်သူတွေအနေနဲ့စစ်ကောင်စီရင်နန်းတွေနဲ့ပူးပေါင်းခရီးသွားတာမျိုးမပြုတ်လောက်ချဖို့နဲ့အခုလိုပြည်သူကားတစီးပါဝင်လာတာကြောင့်စစ်ကောင်စီကိုတိုက်ခိုက်ရမှာအောင်မြင်မှုထင်သလောက်မရခဲ့တာဖြစ်ကြောင်းနောက်တစ်ခါအခုလိုစစ်ကားနဲ့အတူပူးပေါင်းသွားလာလို့မိမိတို့မိုင်းဆွဲတိုက်ခိုက်ခြင်းဖြစ်လာမဲ့အကြောင်းတရားတွေကိုတာဝန်ယူမှာမဟုတ်ကြောင်းဒေသခံပြည်သူကာကွယ်ရေးအဖွဲ့တွေကပြောဆိုနေကြပါတယ်ရှင်။တနင်္လာရီတိုင်းဘိမျိုးကနေတဝဲကိုတက်လာတဲ့စစ်ကောင်စီတက်လေးကျင်ရင်လေးရင်တစည်းနိုဝင်ဘာလ19ရက်မနက်10နာရီလောက်ကတရချောင်းမြို့နယ်ကျွဲဆက်ကြီးရွာနာကလေကွင်းတစ်ခုမှာအရေးပေါ်ဆင်းသက်ခဲ့ရတယ်လို့ဒေသခံတွေကပြောပါရယ်ရဟတ်ရင်2စီးနဲ့လေးကျင်ရင်လေးရင်6စီးလောက်ပါတဲ့စစ်ကောင်စီတက်လေးတက်အုပ်စုဟာဘိလေတက်စခန်းကနေတက်လာစဉ်လေးကျင်ရင်လေးရင်တစည်းကတော့အခုလိုအရေးပေါ်ဆင်းသက်ခဲ့ရတာပါဒေသခံတွေကတော့အခုလိုလေရင်အရေးပေါ်ဆင်းသက်တာဆက်ချိုးရမှုကြောင့်ဖြစ်နိုင်ပြီးပောက်ကွဲသံတစ်ချက်လဲကြားရတယ်လို့ပြောပါရယ်လေရင်အရေးပေါ်ဆင်းသက်ပြီးမိနစ်30အကြာမှာတော့စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တချို့ရောက်ရှိလာပြီးရွာကန်တွေကိုစစ်ဆေးခဲ့တယ်လို့ပြောပါရယ်လေရင်အရေးပေါ်ဆင်းသက်ခဲ့ရပေမဲ့လေရင်ပေါ်ပါလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်2ယောက်ကတော့ထိခိုက်ဒဏ်ရာရရှိတာမျိုးမတွေ့ရဘူးလို့လဲဆိုပါရယ်ဘိတ်ကနေတက်လာတဲ့အဲ့ဒီလေတက်အုပ်စုပါအခြားလေကျင်ရေးလေရင်5စီးကတော့မနက်7နာရီလောက်မှာတဝဲလေရင်ကွင်းကိုရောက်ရှိလာပြီးရနာထားတယ်လို့သိရပါတယ်ရှင်။ကရင်ပြည်နယ်မှာစစ်ကောင်စီတပ်သားတွေကအရက်သားတွေစစ်ရှောင်တွေနေထိုင်ရာနေရာတွေကိုလက်နက်ကြီးနဲ့နေစဉ်ပစ်ခတ်နေတာကြောင့်သတင်းပတ်နှစ်ပတ်အတွင်းကလေးငယ်တအူးအသက်ဆုံးရှုံးခဲ့ပြီးပြည်သူ28ယောက်ဒဏ်ရာရခဲ့တယ်လို့ကရင်ပြည်နယ်တိုင်းမင်ခံကောင်စီ KSCC ကထုတ်ပြန်ပါတယ်။စစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်နိုဝင်ဘာလ1ရက်နေ့ကနေ15ရက်နေ့အထိလွိုက်ကော်မြို့မှာနေ38လုံးပျက်စီးကအရက်သား12ယောက်ဒဏ်ရာရခဲ့တယ်လို့ဒီမော့ဆိုးမှာလည်းနေအိမ်73လုံးပျက်စီးပြီးအရက်သား1ယောက်ဒေဆုံးက6ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အလားတူဖရူဆိုမြို့မှာနေအိမ်3လုံးနဲ့ဖဲခုံမြို့မှာနေအိမ်9လုံးပျက်စီးကကလေးငယ်တွေအပါအဝင်အရက်သားပြည်သူ6ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ဟာအရက်သားတွေစစ်ရှောင်တွေနေထိုင်ရာနေရာတွေကိုလက်နက်ကြီးနဲ့ပစ်မှတ်ထားတိုက်ခိုက်နေတာဟာလူခွင့်ရေးကိုချိုးဖောက်တာရက်ဆက်ကြမ်းကြုတ်တဲ့စစ်ရာဇဝတ်တွေကိုကျူးလွန်နေတာဖြစ်တယ်လို့ကရင်ပြည်နယ်တိုင်းမင်ခံကောင်စီ KSCC ကအပြင်းထန်ရှုံးချတာပါပဲ။ဒါ့အပြင်နိုင်ငံတကာတန်တမန်တွေကလည်းစစ်ကောင်စီရဲ့စစ်ရာဇဝတ်မှုကျူးလွန်နေမှုတွေလူခွင့်ရေးချိုးဖောက်နေမှုတွေကိုနှုတ်ဆက်မနေပဲလူသားချင်းစာနာမှုနဲ့ထိရောက်တဲ့ရေးယူပိတ်ဆို့တံခတ်မှုတွေကိုလှုံ့ဆော်မှု KSCC ကတိုက်တွန်းထားပါတယ်ရှင်။ထိုင်းနိုင်ငံဘန်ကောက်မြို့မှာပြုလုပ်ခဲ့တဲ့ရွှေပြောင်းလုံသားများအခွင့်အရေးဆိုင်ရာဥပဒေဆွေးနွေးပွဲကိုထိုင်းမြန်မာနယ်စပ်အခြေဆိုင်မြန်မာအလုံသမားကူညီရေးအဖွဲ့ဝင်တွေတက်ရောက်ခဲ့ကြပါတယ်။ဒီသတင်းကိုကိုမောင်တူပေးပို့ထားပါတယ်ရှင်။ဟုတ်ကဲ့ပါ။ IOM ခေါ်ကုလသမဂ္ဂရွှေပြောင်းနေထိုင်များဆိုင်ရာအဖွဲ့နဲ့ HRDF လူ့အခွင့်အရေးအဖွဲ့တို့ကဒီဥပဒေဆွေးနွေးပွဲကိုဥစွာပြုလုပ်ခဲ့ကြတာပါ။ HRDF နဲ့ဒီ IOM ကနေပြီးတော့ဒီသူရေတနာလုပ်ထားတဲ့အကြောင်းအရာတွေပေါ့နော်ဒီကသူတနာလုထောက်တာကကြာတော့ဒီလူမှုဖွံ့ဖြိုးရေးညံမှုဝင်နေရောချင်းညံမှုဝင်ကိစ္စတွေကိုသူတို့သူတနာလုထားတယ်အဲဒီသူတနာလုထားတဲ့အချိန်မှာဒီအာနေရှေအတာရှစ်တွေကိုသူတို့ဆွေးနွေးတယ်နောက်ပြီးတော့ဒီထိုင်းနိုင်ငံဆိုရောက်ကိုဒီဥပဒေမှာဒီလွှတ်တော်ထိမှာပြပြဟိုသူတို့ဒီအကြံပြုချက်လေးတွေလုပ်ဖို့ရှိတယ်အဲ့ဒီမှာကောင်းတဲ့ဟာလေးတွေမကောင်းတဲ့ဟာတွေကိုရွေးထုတ်ပြီးတော့သူတို့တံပြားဖို့ရှိတဲ့အကြောင်းဒီကဆွေးနွေးတာဖြစ်တယ်ဘန်ကောက်မြို့ကဆွေးနွေးပွဲမှာထိုင်းနိုင်ငံရောက်မြန်မာပြည်သားလူထုမားတွေရဲ့အခွင့်အရေးဒီကိုလည်းပါဝင်ဆွေးနွေးခဲ့ကြပါတယ်။ဒီအစည်းအဝေးမှာကြတော့ကျွန်တော်တို့အဒီမှာဆွေးနွေးခဲ့တာတခုရှိတယ်။ရှိတဲ့ဆိုရင်ကျောင်းကနံပါတ်1ကကြတော့လေလူမှုဖွံ့ဖြိုးရေးအကြောင်းဆွေးနွေးကြတာပေါ့နော်။လူမှုဖွံ့ဖြိုးရေးမှာဆိုလို့ရှိရင်လည်း
အသက်55နှစ်ပြည့်ပြီဆိုလို့ရှိဒီရမုံကြီးကိုလာထုတ်လို့ရတယ်ဆိုတဲ့ပုံစံမျိုးတွေနောက်တစ်ခုကကြတော့အလုံးလက်မင်းခံစားခွင့်လေးတွေတခြားသူဒီပြဿနာလေးတွေရှိတယ်ဒါတွေကကြတခါတလေကြတယ်ကျွန်တော်တို့ရှိပြောင်းလို့မရတဲ့အတွက်တို့ခက်ခဲတယ်အသက်55နှစ်ပြည့်မှဒီလူမှုခွန်ရေးကိုလာထုတ်ဆိုလို့ရှိရင်ကိုယ်စိတ်ကိုယ်ရကံကတခြားဘူးပေါ့ထုံးမိလူပါလေးရှားပါတဲ့အရာဖြစ်တယ်အရာတစ်ခုနောက်တစ်ခုကကြတော့ဒီအလုံးလက်မင်းခံစားခွင့်ပေါ့ပုံမှန်ကနေရှားလာတိခံစားလို့ရတယ်ကိုယ်မှာဆဲရုံတည်းကိုပိတ်တော့တာပဲဖြစ်ဖြစ်အလုံးလက်မင်းခံစားခွင့်ပေါ့ဒီတူတူလေးတို့ဒီနေရာမှာကြာတော့ကျွန်တော်တို့မှာကပါစပို့ဗီဇာကင်ရတဲ့အခါကြာတော့ဒီဖက်စက်ရုံတရုံကတတိယစက်ရုံပိတ်တော့တာပဲဖြစ်ဖြစ်ဒီဝါဒီခံတော့တာပဲဖြစ်ဖြစ်အလုပ်ထုတ်လိုက်တာပဲဖြစ်ဖြစ်သူကနောက်စက်ရုံတရုံမှာအလုပ်တော့ရှုံးမယ်ဆိုလို့ရှိရင်သူကရက်ပေါင်း30လောက်ပဲရှိပေးတာကိုကျွန်တော်တို့ခုနေရဲခေါ်တဲ့ဘိတ်ကျဲဝလို့ဒီတတိယလွှဲပြောင်းစားလို့ဓာရီကဓာရီကိုမလုပ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီပါစပို့ဗီဇာတွေမှာဖိတ်ခင်းဖြစ်နေတာကိုဒီဆိုတဲ့တစ်ပြေကတော့ခုမှတော့ရှောင်းလာတော့ခံစားခွင့်ရှိတယ်တပိတ်မှလည်းကိုယ်ကိုင်ဆိုတဲ့ passport ဆောင်ကတပြိုပြဿနာရှိတဲ့အခါကျတော့တချို့တို့ဒီလူမှုခွန်ရေးရမွယ်တွေမှာတချို့ခါစောက်ခွန်တွေကနင်းနေခက်ခဲမှုတွေကတော့ရှိနေသေးတယ်ပေါ့ကျွန်တော်ရှိကနေတော့မှတဲ့အတွက်ဒီ timing ကလူတွေအတွက်တော့တိတ်ပြဿနာမရှိဘူးသူတို့ကနိုင်ငံသားဖြစ်တဲ့အခါကျတော့ဒီလူမှုခွန်ရေးဥပဒေကလည်းနိုင်ငံသားအတွက်ကောင်းတယ်ဒါပေမဲ့ရှိကနေတော့မှတဲ့အတွက်ကတန်ဒီနေတချို့အရာတွေမှာကျွန်တော်ကရှိကနေတော့မှဆိုတော့ခက်ခဲကြပါဘူးနော်ထိုင်းတနိုင်ငံလုံးမှာမြန်မာလေးသန်းအလုံးလုတ်ကင်နေကြပြီးနေ့စဉ်နေ့တိုင်းလည်းထပ်မံဝင်ရောက်လာနေကြသလိုအခွင့်အရေးတွေလည်းဆုံးရှုံးနေရခြင်းအခုလိုရွှေပြောင်းလုတ်သားအခွင့်အရေးဆိုင်ရာဆွေးနွေးပွဲတွေလည်းပြုလုပ်ကြလေရှိတာပါခင်ဗျာကျွန်တော်မောင်တူပါအနည်းအရင်ကကပပိုက်ပစားဆုံးတိုင်းတမန်သားကျန်တော့DVV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုရှုစားခဲ့ရတာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝင်းဒီပါ